ကိုကူဇလန်တွဲတစ်ခုရိုက်နေတယ်ဒါဟိုဗါလဲအကိုပြောနေကြတယ်မယ်အရင်နာမည်ကြီးရဝထုတစ်ခုအကောင်လုံးကတော့ညမညာရှင်အကြီးကြီးကြီးပဲအကြီးကြီးရဲ့ပြီးတော့အကိုတို့ဒီဘက်ကထဲလက်ဘက်ကသူတွေနဲ့ပေါင်းပြီးတော့ဖန်တီးနေကြတယ်ကာရက်တာမျက်နှာ4000ဖြစ်ရမယ်မင်းနှလုံးဖြစ်ရမယ်အာဆိုတဲ့အချိန်မှာအာယူတဲ့အချိန်မှာအကိုရဲ့နောက်ထပ်ညီလေးတယောက်ရဲ့နှစ်ယောက်ထဲယူတာကက်စတင်မှာအကိုကဇလန်တွဲတစ်ခုရိုက်နေတယ်ဒါဟိုဗါလဲအကိုပြောနေကြတယ်မယ်အရင်နာမည်ကြီးရဝထုတစ်ခုအဲဝတ္ထုနာမည်ကိုပြောလိုက်တာနဲ့အာဒီဝတ္ထုပဲအာတော်တော်မိုက်တယ်ဆိုအကောင်လုံးကရင်ထဲမှာရောက်ပြီးသားဝတ္ထုတစ်ခုအဲ့တခုကိုအကိုတို့ဖန်တီးနေတယ်နောက်ထပ်အာ6လောက်ကြာအောင်မယ်အကိုတို့ရိုက်ဖို့ကိုပုပ်ပားတွေရောပြီးရင်ကြောက်ဘရောင်းတွေရောရေနံချောင်းတွေရောအများကြီးပဲသွားပြီးတော့ရိုက်ဖို့တွေရှိတယ်ဆိုတော့အဲ့ဒီအတွက်ကိုလည်းအကိုစူးစမ်းနေပါတယ်လို့စီးရွက်တစ်ခုရိုက်နေပါတယ်ဟုတ်ဘယ်သူတွေပါလဲဆိုတော့အကိုပြောလို့မရဘူးဟောဘာကြောင့်လဲဆိုတော့လေအကောင်လုံးကတော့အနုပညာရှင်အကြီးကြီးတွေကြီးပဲအကြီးတွေရဲ့ပြီးတော့ကိုတို့ဒီဘက်ကထဲလက်ဘက်ကသူတွေနဲ့ပေါင်းပြီးတော့ဖန်တီးနေကြတယ်အဲအကုန်လုံးကတကယ် special လေးကြီးပဲလုံးဝအမှန်စားကြီးပဲအကိုအဖေအကိုအမေပြီးရင်အာဗာလဲအကိုချစ်သူအသက်ကြီးသွားတဲ့အခါလုံးဝအကုန်လုံးအမှန်စားကြီးပဲမိုက်တယ်ရှိရပေါ့အဲဘယ်လိုပြင်ဆင်ထားလဲဆိုတော့အကိုကအကိုကအနုပညာရှင်လေးအဓိကတော့ရိုက်ခတ်တာကလည်းပရိသတ်လေးဆိုတော့အနုပညာရှင်ရဲ့ပရိသတ်ကြမှာဒါမဖြစ်မနေရှိနေမယ့်အရာတခုဆိုတော့အကိုကတော့ပရိသတ်တွေရဲ့ comment bad ပဲဖြစ်ဖြစ် good ပဲဖြစ်ဖြစ်အကိုကလက်ခံတယ်ဒါပေမဲ့အကိုကတော့အကိုကိုယ်တိုင်စူးစမ်းဖို့တခုတော့ဆက်စူးစမ်းရမှာပေါ့ဟုတ် PD ရတကယ်ကိုမငဲ့အောင်ကြာအကိုဒီဥစ္စာကိုပါခြင်းလို့အကိုအဓိဋ္ဌာန်နေလည်းအများကြီးလောက်ရတယ်အဲပြီးလို့ရှိရင်ဒီ character ကလည်းပဲတကယ်ကိုအရန်ပေါက်တရာဖြစ်တဲ့အတွက်ဒီ character အတွက်ကိုလည်းအကိုအရန်ပါခြင်းတယ်ပြီးတော့ casting မှာဖြစ်ရှင်တော့မင်းသားနှစ်ယောက်ထဲရွေးလာအကိုတို့ဗါလဲဒီ character မျက်နှာ4000ဖြစ်ရမယ်မင်းနှလုံးဖြစ်ရမယ်အာဆိုတဲ့အချိန်မှာအာယူတဲ့အချိန်မှာအကိုရဲ့နောက်ထပ်ညီလေးတယောက်ရဲ့နှစ်ယောက်ထဲယူတာ casting မှာဆိုတော့နှစ်ယောက်ထဲယူတော့ဟိုဗါလဲတိတိချာချာတုတ်ဆောင်ပြရပါဘောနော်ဆိုတော့ casting မှာအမှအာအရှိမလည်းထိုင်နေဘာမှလည်းမရှိဘူးကောင်မလေးလည်းမရှိဘူးဒါပေမဲ့အကောင်မလေးရှိတဲ့ fake နဲ့ဟိုတုတ်ဆောင်ပြရတာဆိုတော့အဲ့ဒီအဥ္စာကဟိုဘယ်လိုပြောမလဲပြုတ်သွားခဲ့ရင်လေကို့အတွက်နှစ်ယောက်ထဲကနေမှတယောက်เนาะပြီးတော့ဒီ character တခုကလည်းအရန်နာမည်ကြီးတဲ့ဝတ္ထုတခုဖြစ်တယ်ပြီးရင်အကိုကိုယ်တိုင်လည်းအဲ့နေရာကိုအရန်ကြိုက်တယ်ဆိုတော့အဲ့နေရာကိုပါခြင်းလုံးလုံးကိုအရန်ကိုစူးစမ်းထားရတာပေါ့เนาะဆိုတော့အရန်ပြော်တယ်တကယ်မျက်ရည်ကျခဲ့ရတယ်အဲ့ဒီနေရာ casting ရွေးပြီးပြန်လာတဲ့အချိန်မှာတော့အကိုကလေကန်ကောင်းခြင်းတွေငါစီလာပါသေးဆိုအကိုဆူတောင်းပြီးပို့ဆောင်တင်ဖြစ်တယ်အရင်တော့ဆိုအကိုကအဲ့လောက်အနုပညာလှူရှားမှုနဲ့ပတ်သက်ရင်စိတ်ထဲမှာပဲထားတာအပေါ်မှာတိတ်တင်လေးတင်တာမရှိဘူးထွက်လာမှသာ surprise ဆိုပြရတယ်အဲ့ဒီတုံးကတော့အကိုတကယ်ကိုဆူတောင်းပြီးတော့တကယ်ကိုပါတယ်ဆိုဆိုလဲဆိုအခုမှခုံပေါက်နေရတယ်တကယ်ပြောခဲ့ရတယ်အကိုကတော့ဂျင်းနေတယ်ဘာလို့လဲဆိုတော့အကို target အတိုင်းသွားနိုင်တယ်ပြီးရင်ဒီတစ်နှစ်မှာ series တစ်ခုရိုက်မယ်ဆိုတဲ့အတိုင်းရိုက်နိုင်တယ်အဲပြီးရခါကျတော့အကိုဟိုဒီလိုမျိုး covid ကာလမှာကိုပဲဒီ covid နဲ့နည်းနည်းတက်ဆိုင်တဲ့အချင်းမျိုးတွေဟိုဗာလဲမွေးရမျိုးတို့အလွမ်းဆိုမိသားစုနဲ့ဝေးနေတဲ့သူတွေအတွက်အခုဆိုလဲဒါရဲဝင်တဲ့မိသားစုတွေအဲ့လိုမျိုးပေါ့နော်အကိုတချင်းတွေအများကြီးထွက်နိုင်တယ်ပြီးတော့ဒီကြားမှာလည်းနန်းခွေရထွက်နိုင်ကြတယ်လीဆိုတော့အခုတက်ကတော့အခုအားရတဲ့နှစ်ပါဒါပေမဲ့အာကိုလှုပ်ရှားခြင်းတလို့တော့ music video တွေရိုက်လို့မရသေးဘူးအာလှုပ်ရှားမှုတွေအများကြီးလုပ်လို့မရသေးဘူးဆိုတော့အဲ covid ကြောင့်လည်းနေတော့စိတ်တော်မြင့်တာပေါ့ဒါပေမဲ့အနုပညာပိုင်းမှာတော့အခုကအားရပါတယ်ဟုတ်ကဲ့ပါပိတ်သည်များအားလုံးတကယ်ဟန်ဒဆန်ယင်းရလှိုင်လေကျေးဇူးတင်တယ်အာဆက်ပြီးတော့လည်းအားပေးပါအာကောင်းတာရောဆိုးတာရောပေါ့နော်အဲချစ်တဲ့သူတွေလည်းတကယ်ကျေးဇူးတင်တယ်မချစ်သေးတဲ့သူတွေလည်းချစ်နိုင်ဖို့ကြိုးစားပါဟန်ဒဆန်အားလုံးချစ်လောက်ကြိုးစားနေတယ်ပြီးတော့စီးရွှဲလွှင့်လည်းအားပေးပါတချင်းရတော့အခုဖြန့်လန်းလေးထွက်ထားတယ်အားပေးပါဦး